3000မပေးရတဲ့ဆိုင်ကနေမင်းဒဲလဲမလားယော့မဟုတ်ဘူးတော့တခါလဲပြောတာနော်ပြီးမှမဟုတ်ဘူးငါနင့်နာခံပြီးလဲပေးရနော်အာယောေးဟိုမှာစီပေါင်းသာကကိုကြီးရေကိုကြီးရေကဲ35လမ်းနဲ့ခုနထွက်လာရင်တလမ်းနဲ့ပဲ60နဲ့8လမ်းထဲမှာမတော်ပြီကဲ supply ချက်နဲ့မိရောဟယ်လိုအားလုံးမင်္ဂလာပါ။နေအောင်စေးဝင်နေပါကျွန်တော်တငယ်ချင်းစီကိုပြန်သွားမယ်ကျွန်တော်မိတဲ့ဖွဲ့စိတ်လို့ပြီးသွားပြီဖွဲ့စိတ်မှုလည်းအောင်မြင်တယ်။အားလုံးအဆင်ပြေပါနော်။အာဒီကနေ့ပါကျွန်တော်တငယ်ချင်းစီရဲ့နေအောင်ကျွန်တော်သွားမယ်။ငယ်ချင်းရဲ့ရှိုးတော့တစ်ချက်သွားမယ်မောနေငနေလေးတော့အမောတတာပါပဲဗျာဗိတ်ဒီပါဖြတ်ထားတော့လေအရင်ကဆိုင်တော့အမောတတာရဒါပေမဲ့ဒီမျက်မှန်ကလေကျွန်တော်နှောင်းပေါ့ကိုလုံးဝပိတ်ထားဆိုဒီမျက်မှန်တခုတော့ကောင်းတယ်ဘာကောင်းလဲဆိုတော့ကျွန်တော်တို့ဒီဟိုရင်းငွေ့မရိုက်တာတော့ကောင်းတယ်ဒါပေမဲ့နောက်တစ်ခုဘာမကောင်းဆိုတော့မျက်မှန်ရဲ့ဘောင်လေးပေါ့နော်အမျက်မှန်ရဲ့ဘောင်တွေကကျွန်တော်တို့ရဲ့မျက်စိကို360ကြည့်ဖို့မပေးဘူးညာ180ကြည့်ဖို့မပေးဘူးဥမာကျွန်တော်တို့အရင်တော့ဗျာအရှိတတဲ့ကိုကျွန်တော်တို့ကြည့်နေမှာညာဒီ90ကိုကျွန်တော်တို့ကြည့်နေတဲ့အချိန်မှာကျွန်တော်တို့ကဒီဘက်ညာဘက်ချမ်းကနေပြီးတော့150 degree လောက်အထိကျွန်တော်တို့မြင်ရမှာဆိုရင်အခုဒီမျက်မှန်အကြောင်းမလို့ကျွန်တော်တို့ဟို100ဟို130ရောက်ပဲမြင်ရတော့တော်တော်လဲကြည့်ရဗျာအရင်ကနည်းနည်းတော့မျက်စိတို့ဒီလိုလေးလှုပ်လိုက်တာနဲ့ညာဘက်နည်းနည်းတော့ဆောင်းလိုက်တာနဲ့အဲဒီခါလေးကျွန်တော်တို့ကနောက်ဘက်ကိုမြင်နေရတယ်အခုကကျွန်တော်တို့ညာဘက်ဆောင်းတော့မဟုတ်ဘူးနောက်ကခါးရီပိုင်မှာကျိုးနေပြီသိလားဟိုခါးရီပိုင်မှာကျိုးကျလို့မီးနေပြီအနောက်ဘက်ကိုမမြင်ရသေးဘူးအဲ့ဒါလေးတခုတော့မကောင်းအဲ့တော့ဒီကောင်ကဟိုပြောရမယ်ဆိုရင်တော့မျိုးထဲမှာအကယ်မျိုးထဲမှာစီးမယ်ဆိုရင်တော့ဒါကြီးကမလိုအပ်ဘူးလို့ထင်တာပဲသိလားအဲ့ကျွန်တော်လည်းအခုဟိုကျွန်တော်တကယ်ချင်းစီချောင်းကျွန်တော်ခွာတော့မှာအဲ့မျိုးထဲအတွက်တော့ဒါကြီးကမတုံးတင်ဘူးသိလားအကေဟိုဒီလိုမျိုးပေါ့အခုလည်းမနည်းနည်းလေးဘေးလေးကိုကြည့်နေတာညာသူကြည့်မရဘာမှမမြင်အောင်သူကသူ့မှန်ပေါင်ကနည်းနည်းကြီးနေတော့အဲ့မှန်ပေါင်ကကျွန်တော်တို့လာကွယ်တယ်လို့ဖြစ်ရတယ်မြို့ထဲမှာတော့ဒါဒီဒီမျက်မှန်ပေါ့နော်ဒီမျက်မှန်တွေ့ရအောင်အဲ့မျက်မှန်မြို့ထဲမှာတော့မသုံးသင့်ဘူးသူကမြို့ပြင်တော့ဘာလို့တော့ဥမာခီးဝေးသွားမယ်ဘာညာဆိုတော့အဆင်ပြေတယ်ဗတိဒီပေါင်ပေါ့နော်သူရဲ့ဒီပေါင်ကဒီပေါင်ကကျွန်တော်တို့ဒုက္ခပေးရဒီပေါင်ကဒီပေါင်ပေါင်းရအထူကြီးပဲတွေ့တာနေမှာပေါင်းကြီးရအဲ့ဟောကောင်းဖွေးကျင်တာတည်းနဲ့လူကြည့်ပါပါဒါကြီးရအများကြီးမင်းကိုဖယ်ပေးတာအာယောေးဟိုမှာစီပေါင်းသာကကိုကြီးရကိုကြီးရအဲဒီဘောသာကားနဲ့တွေ့တယ်ဘာကြီးစီတက်စီကွာတော်ကြပါတော့လို့တော်ကြပါတော့တော်လိုက်ကြပါတော့ဟေးတော်လိုက်ကြပါတော့ဒီနားလေးက VOC ကတော့စီကုန်နေတယ်ထင်တာပဲအားကြောင့်မလို့စီတန်းစီရဲ့လူမရှိရလားဘာလားတော့မသိဟုတ်တယ် VOC စီကုန်နေ92 diesel ပဲရှိရဲ့တဲ့ဟိုမှာစိတ်တော့မကောင်းဘူးယာတော်လိုက်ကြပါတော့လို့တော်လိုက်ကြပါတော့အဲ့လိုပဲပြောချင်တော့လေကြာတော့နော်ဒီမှာ regency ကတော့စီပေးတယ်ဗျာအဲ့ regency မှာတော့နည်းနည်းမစိုးစီ stand စီရပါဘောနော်နည်းမြန်တယ်လို့တော့ကျွန်တော်တို့ထင်တယ်ဥပမာကျွန်တော်တို့အခုတွေ့ခဲ့တဲ့ဒန်ကိုတို့ဘောက်တဲ့ဆိုင်တော့ regency ကတော့နည်းနည်းလေးပိုးမြန်မယ်လို့ထင်တာပဲကဲကျွန်တော်တို့အရှိကိုတကယ်ချင်းရှိုးတော့နည်းနည်းထပ်ဆွဲလိုက်မယ်လေခြံရောက်တယ်ခြံရောက်တော့ကျွန်တော်တကယ်ချင်းကตัวไอ้มันเนี่ยละเผ่ดันตั้วนี่บิตั้วนี่บิสุดแล้วทูนอกเปลี่ยนไล่อ่ะวะเนาะฉ่ํามาแล้วสังเกตดีสิบาได้เนาะเกยลาจี้จริงเลยส่วนลาจี้เอาไปดูยาเลยกูก็တော့ย้อมออกมาเลยเกยดูจริงน่ะลูกชื่อวะเนาะอ่าโอเคไล่ตัวไล่บ่าวมั้ย47สรว่าคุณน่ะยังโหมะเนี่ยอันใดมาบ่47ก็นี่เปลี่ยนซิน
ဆိုင်ကပြန်ဆေးရတော့မှာဗျာဆေးုံထဲမှာဘာလှုပ်တယ်မင်းတခုတော့လှုပ်တယ်ဗျာအဲ့မှာအဲ့အမုံတွေဖြူအောင်နေဘာတွေမသိအဲဆိုင်ကကိုချောဟင်းရှိမှာတထောင်နဲ့သွားဆေးမယ်ကျွန်တော်တို့ကဲသွားကြစို့ခွဲသွားကြစို့ခွဲနေရနေနေဒါလာတဲ့ကောင်အရှိန်မလျှော့သေးဘူးအပြာရောင်ကကိုကတော့မိပြန်ကြည့်ရသေးရဲ့ဟိုအကွေဘာလဲအကွေအတွက်များပေးတာတွေပါရှိသေးလားဆိုပြီးဟိုလာတဲ့လူကအရှိန်မလျှော့သေးလို့နာမည်ရည်ညာကွေအညာရဲ့ဝင်ညာမုန်းတယ်နေမညာရွေတို့လားအားရပါရဗျာစားတော့အောင်စတီဖူတွေချိန်တဲ့လူဆိုရင်တော့ရှယ်ပဲမုန်းတယ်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 โอเคမင်းရမင်းရမင်းရဆိုင်ပဲသူဆိုတော့ဒီနေ့ဆိုင်ကြီးແນ່ລາແມ່ແມ່ຍາລະບາແນ່ລາແມ່ປີ້ຍາຕັງໃຫ້ຕົງຕະນຍາສາຍແກນແນ່ຕະຄູຕົ້ວຈາລະບໍເນາະອະຄູກໍມິວແດ່ເບປັດຊີ້ຍາມແຂ່ງຍາມິວແດ່ມິວແດ່ຫາກະຊົມຍາໄດ້ຫຼາອໍລາແມ່ລາແມ່ຄະນາດີYeah, we...ကိုယ်ဆိုဘာမင်းရလားတော့ပြဘာမင်းရလားအသေးလေးတယ်ငါ့ကိုပြောဟာဘာယူဟာအော်ဟိုဟာရေဟွန်ဟိုဟာလေးနဲ့မင်းဟိုဟာအော်တိုဂီယာလေးနဲ့လာတာကျောက်ကြီးဆိုင်ထဲကနေပြန်ထွက်ပြီဆိုဆိုင်ထဲပြန်ထွက်တော့ကျွန်တော်တို့ကဒီမှာကော်ဖီနဲ့ဟိုဟာနဲ့တော့ပဲရတော့စားတာတိတ်အာသာမပြေဘူးဖြစ်အာသာမပြေမောင်းမောင်းပါရွှေဖြစ်နေတော့ကောင်းအကျော်တွေပါရင်းနဲ့ကောင်းချင်းမောင်းတို့အကျော်တို့စားကြင်တာစားကြင်တော့ကုဆိုးကောင်းချင်းမောင်းအကျော်လေးရှာခိုင်းတော့35လမ်း Classic City ပဲသွားမယ်ကောင်းတယ်တကယ်ချင်းဒိုးလို့ဆိုတော့35လမ်း Classic City ဘက်ကိုကျွန်တော်တစ်ချက်ဒိုးကြမယ်ဗျာအမေကပုံမပါဘူးကျွန်တော်ပုံရည်ကိုစုကအုပ်တော်မပါဘူးကြီးကေမောဒီလန်းနေအစ်စ်တွေဗျာကျွန်တော်ကဒီလန်းနေမရှိဘူးဒီလန်းနေအစ်စ်တွေဖြစ်ကုန်ပြီအိမ်နေရောမင်းရတော့ဗျာတကယ်ကိုလူငယ်တွေအတွက်တကယ်ကိုစီကားတဲ့နေရာတစ်ခုပဲမင်းကတော်တော်ကိုမိုက်တယ်ရှင်တော့ဒီလမ်းဘေးမှာရှိတဲ့လူတွေကလုံးဝချောင်ထဲမှာပေါ့နော်အခုကလမ်းကြီးဖြစ်သွားတော့လုံးဝလမ်းမှာမေးတင်ကြီးဖြစ်သွားဟမ်အပြိုးကောင်းမလဲဗျာ
ချို့အိမ်တွေကတော့နည်းနည်းလေးတော့နည်းလေးတော့ပိုပြီးနဲ့နာသွားမှာပေါ့တချို့အိမ်တွေကျတော့ဒီနောက်မှာအိမ်တွေရေတော့ရှိတော့ဗျာအဲ့အိမ်တွေကတော့လမ်းနဲ့နမိတ်ကြောင့်မလို့ပြန်ဖြတ်ပြီးရတာတွေပါရှိမှာပေါ့ဟာတူနာအော်ဒါတူနာလည်းမဟုတ်သေးဘူးတူနာလည်းထင်နေတယ်တူနာလည်းရောက်ပြီညာ껫မယ်တဲ့ကဲ35လမ်းနဲ့ခုနထွက်လာရင်တလမ်းနဲ့ပဲ60နဲ့8လမ်းထိတ်မှာမတော်ပြီကဲ supply chain နဲ့မိရောမိရောကျွန်တော်ကတော့ဟိုအကုန်အစုံပါလာရောကျွန်တော်ရဲ့ A1 ဟိုကမပါလာရောကျွန်တော်ကတော့ AC ပါဗျာအဲကျွန်တော်လွတ်သွားတာလွတ်သွားတော့တကယ်ချင်းနှစ်ယောက်ကကြတော့တယောက်ကအုတ်တော့မပါအောင်နောက်တစ်ယောက်ကသူက A1 ကိုတစ်လေနေအဲအဲ့နောက်ခုနဲ့သူကပြန်ညှိပြန်ရောအဲ့တော့သူတို့နှစ်ယောက်အဲ့မှန်ပြောရင်ပြောရင်နဲ့ပြီးတာပေါ့နော်ကဲ3000ညီလေးတွေနဲ့တွေ့နေရပါညီလေး3000တော့ပါလားထားလိုက်မှာညီလေး3000ညီလေး3000ဟဲ့မင်းပေးဒဲလဲမလား3000မပေးရတဲ့ဆိုင်ကနေမင်းဒဲလဲမလားယော့မဟုတ်ဘူးနော်တခါလဲပြောတာနော်ပြီးမှမဟုတ်ဘူးငါနင့်နာခံပြီးလဲပေးရနော်အေးအကြီးရဲ့ဟိုမှာတယောက်ကငါ့ကိုကေပေးလာလေနေတယ်။ငါလည်းမလဲပေးလည်းမကောင်းပါဘူးကွာ။ဒီမှာလှုပ်ပေးလိုက်ပါလေ။မင်းလှုပ်မင်းတယ်လဲမလား။3000မပေးရတဲ့ဆိုင်ကင်တော့မရှိတော့ဘင်းလိုက်တော့။လဲတော့မလဲတော့။မင်းချက်နဲ့ဘယ်လိုပြန်မလဲ။ဟုတ်ပါသားမ။ဒါ3000ထပ်ပေးနေရမယ်နော်။မရှိတော့ကြောက်ဘူး။ငါတို့ကပါပါလား။ဆက်ကငါ့ဝယ်လောက်ဖိုင်။အဲ့ဒါလည်းမကြည့်ဘူး။ဩ။ကျော်စားမှာ။ကျော်စားမယ်ကျော်စားမယ်။အကျော်ရအကျော်ရမနာမရဘူးဒီအကျော်ဆိုအားလုံးစုံစုံနေကြရအစိတ်သားစုံအကျော်ရတယ်သမှုစာကိုပြောရတာအကျော်ဆိုအကျော်ရမနာမရဘူးခုနေရဟုတ်လားခေါင်းညမောင်းရောခေါင်းညမောင်းမော်နီပဲဆောင်ရတော့ခုစနက်ဘာစားစရာရှိတယ်အစာပြေပါအစာပြေပေါ့ဟိုပလာလေးခွေရခက်ရလေးခွေရရဟာမင်းအဲ့ဒါအစာပြေမှမဟုတ်တာကလစစ်ကလစစ်စီဒီယာနေပြီးတော့ပြန်ပြီပေါ့ဗျာပြန်ပြီဆိုတော့လမ်းမှာစီဇိုင်းဒီဇိုင်းကဆိုင်ကယ်တွေပြည့်တော့ပြည့်နေပါတော်တော်လေးလူရှင်းနေရတဲ့ကိုယ်ရဲ့စီဇိုင်းနဲ့ဝင်မယ်ဆိုပြီးတော့လှုပ်တာရဘုံသူကအခုတော့ပိတ်ပြီတဲ့မနက်ပြန်မနက်ကြမှာလာခဲ့တော့တဲ့ဩအေးမတက်နိုင်ဘူးဗောဗျာအဲ့ကြတော့လေနီးနီးလေးပဲခုနလေးမြပါပါဆိုပြီးတော့တွေ့တာအကုန်ရတယ်စီကကားတွေတော်တော်ရှင်းနေဗျာဆိုင်ကယ်တွေလည်းတော်တော်ရှင်းတော့ကိုယ်လည်းဟာငြိမ်ပဲဗောဒီမှာတော့စီဖြည့်လိုက်တော့မယ်ဆိုတော့ဘယ်ဟုတ်မလဲသူကအခုလေကျွန်တော်တို့ကပိတ်ပြီရဲ့ပိတ်ပြီဆိုတာစီကုံပြီဗောဗျာမနက်ပြန်မှမနက်မှလာခဲ့ပါတော့တဲ့ပြီးပြီဗောဗျာရှားပါလေစီကကြံပါသေးတယ်354ကီလိုမီတာဗျာဆိုင်ကယ်ယူတာအခု320လောက်ကြံသေးတယ်မဆိုးပါဘူးဆိုတော့သူတို့ကကျွန်တော်ကပြောင်းပြန်ပြန်လဲရမှာပြောင်းပြန်ပြန်လဲရမှာကျွန်တော်ကပြန်ထွက်လို့ရမှာအကြောင်းမလို့ရတယ်ကိုအရင်မလုံးနဲ့ကျွန်တော်ကပြန်မှာဒီနေ့ကညမယ့်ဘူးပြန်မှာဟာခေါင်းဝတ်ထည့်လိုက်မယ်ဒါမှပင်ထုတ်ရလွယ်အောင်เนี่ยจนเอาอถุเล่บาอยู่พี่เปลี่ยนมาสิยาเราล้อเลยฉี่ดีอะกูญาปาวามาสีตลอดหลูชิ้นโหวนแท้เหรอ तू อ่ะจนเราก็เป่บีเนี่ยมะนั่นเนี่ยมะนั่นมาลาแก่บาแล้วหลูตลอดชิ้นนี่ล่ะไม่ซู้ไอ้ तू เป่กันนี่ดิตัวเองไม่ซู้ฮาวเดดีนะนี่ๆเลยเว้ยญาปาวา
်စီယုံနေဝင်လိုက်ပါဦးမယ်။အိုး